ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့စစ်မှန်မဟုတ်တော့အတူအရောင်များအားအများသိစေဖို့ငားတဲ့ကြားတဲ့ကပြောရအောင်မည်တဲ့ကိုဆွဲမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ရာရာမင်္ဂလာပါကျွန်တော်ဒီ like ကလေးကိုဒီ like ကလေးကို share ပေးပါအောင်เนาะဒီ like ကလေးကို share ပေးပါအောင်ဒီ like ကအရေးကြီးတယ်ဗျာဒီလားဟိုကျွန်တော်ရဲ့ကိုဇွဲနာမည်ကိုသုံးပြီး Jessie ဆိုကြနာမည်ကိုသုံးပြီးတော့ငွေလင်းုံတော့မကဘူးဟိုမိန်းကလေးတွေရဲ့ဒီ search ပိုင်းဆိုင်ရာတွေကိုပါ like လိန်နေတာဗောနော်အခုကျွန်တော် like လွှင့်နေတဲ့ account ကတော့ဒါ Jessie ဆိုကြ PD ရဲ့ assist ဗောကျွန်တော် PD ရဲ့ Jessie ဆိုကြ page assist နဲ့အတူနဲ့ခဏခဏခွဲပြရတာလဲကျွန်တော်မောနေပြီအဲ့တော့တေချာကြည့်ဗျာတေချာကြည့်ပြီးတော့မှတေချာလူငွေထက်အဲ့တော့ကျွန်တော်ပြောတာတေချာကြည့်ပြီးတေချာလူငွေထက်ကျွန်တော်လည်းတိုက်ပွဲတဲ့အလုံးရှုပ်နေတာနဲ့ဒီဟာကိုမရှင်းပြနိုင်ဘူးဗောနော်မရှင်းပြနိုင်ဘူးအလုံးတိုက်ပွဲရလဲအလုံးတအားရှုပ်နေတဲ့တို့ကြောင့်မို့မရှင်းပြနိုင်ဘူးအဲ့တော့မရှင်းပြနိုင်တဲ့အဲ့လိုလာကုံလိုရက်မျိုးတွေမရှင်းပြနိုင်တဲ့အခြေအနေမှာဟိုဒီလူတွေကလိုက်လိန်စားနေတယ်လိုက်လိန်စားတဲ့အပြင်ကိုဟိုကျွန်တော်နဲ့ပတ်သက်ပြီးတော့ကိုဇွဲဆိုတဲ့အကောင့်အဲ့တော့ကိုဟိုဟာကိုဇွဲဆိုတဲ့နာမည်အကောင့်ကိုပါ Justice ဆိုကြနာမည်ကိုပါသုံးပြီးငွေလိန်တယ်လို့ကိုဇွဲရဲ့အကောင့်ကိုဟိုပါသုံးပြီးတော့မှဟိုကောင်မလေးတွေကို set like ချက်တာတွေပါတွေပါ like လုပ်နေတယ်ဆိုတော့တော်တော်လေးကိုအဆင်မပြေဘူးပေါ့အဲ့တော့လူတွေလည်းအဲ့လောက်ထိမတုံးနဲ့ဗျာတော်လိုင်းကြီးသုံးနှစ်ကြာနေပြီဘယ်ပေးရအစ်စ်လဲအတုလဲကျွန်တော်ခဏခဏပြောတယ်ကိုဇွဲက personality ဘယ်တော့မှအလူမခံဘူးသူများမစင်ကြမှာလိုက်ပြီးတော့မှအလူမခံဘူး Jessie ဆိုကြပေးတခုတွေကနေပဲအလူခံတယ် Jessie ဆိုကြပေးမှလဲ Jessie ဆိုကြပေးမှလဲကိုဇွဲပုံနေပါတယ်တကူကြီးပုံနေမတင်ဘူးဒါအလုတ်ပေး personality ပေးမဟုတ်ဘူးအဲ့တော့တကူကြီးပုံနေတင်ပြီးတော့အလူခံပြီးတော့တနာအောင်ပြောပြီးသရောင်းစားလို့လုပ်နေတာ Jessie ဆိုကြမဟုတ်ဘူးအဲ့တော့ညံ့တဲ့ကောင်ကတော့ခံဒီလောက်ထိစေတနာတော့ရှိတာမှန်တယ်အတုံးမကြတာအဲ့ဒီအတုံးမကြမှုကိုလိုက်ဖြည့်ရှင်းနေတာဟိုကလှုပ်တလှုပ်ဖြစ်နေတယ်အဲ့တော့ကိုညံ့ကိုခံကိုပေးခြင်းကိုပေးလိုက်တန်တော်ဆုံးဖြည့်ရှင်းပေးတာကျွန်တော်အဲ့ဒီဟာနဲ့ပတ်သက်လို့စိတ်အာရုံနောက်တယ်ဗျာတေဂျက်စီဆိုကြောက်ထောက်ပံ့ခြင်းတေချာထောက်ပံ့တေချာကြည့်လို့မတက်ဘူးလိန်ခံရတယ်ဆိုလဲအလိန်ခံကျွန်တော်ဒီတစ်ခါရှင်းပြပေးမယ်ဒီဟာကိုများများ share ပေးပါကျွန်တော်ပြောရမယ်အဲ့အလိန်ခံလူတွေကိုတနာလို့သူတို့ကအလိန်ခံပြီးွားပြီဆိုရင်ကျွန်တော်ကောက်အောင်တွေ့တယ်။အဲအဲ့ဒါပြောတာ။အလိန်မခံခင်တော့ကျွန်တော်ကောက်အောင်မတွေ့ဘူး။အလိန်ခံရပြီးပြီဆိုရင်ကျွန်တော်ကောက်အောင်တွေ့တယ်။ပြီးရင်ကျွန်တော်လာပြောပြီ။ကျမတို့အလိန်ခံရတယ်ဒီလိုမျိုးလုပ်တယ်ဒီလိုလုပ်တယ်ဟိုလိုလုပ်တယ်ကျမတို့ဒီလိုပြောွားတယ်ဟိုလိုပြောွားတယ်ဟမ်အဲ့လိုအပြောမခံခင်တော့ကျွန်တော်ကောက်အောင်ဘာလို့မတွေ့တာ။ဘာကြောင့်မတွေ့တာ။နော်အခုဒီဇင်ဘာ9ရက်နေ့နော်2023ဒီဇင်ဘာ9ရက်နေ့ကျွန်တော်ပြမယ်ကျွန်တော်2023ပါနော်မကြီးလိုက်ညွှန်ထားတာပါအာကျွန်တော်ဟိုတော့သူတို့ကကျွန်တော်ကိုကျွန်သူတို့ကဘလို့ဟိုကျွန်တော်တို့ဘလော့ထားတာပေါ့နော်ဘလော့ထားပြီးတော့သူတို့ကအကောက်တွေတစ်ခုပြီးတစ်ခုဖြန့်ပြီးတော့အလူခံစားနေရကျွန်တော်ပြမယ်နော်မကြီးအပေါ်ဆုံးမှာ justice ဆိုကြ PD ရဲ့အစ်စ်မနော်ပြမယ်မာကြီး 55k နော် follower 55k ရှိတယ် like 31k ရှိတယ်နော် political organization လို့ရေးထားတယ် justice ဆိုကြ PDF လို့ရေးထားတယ်အဲ့ဒီမှာ YouTube channel link ချပေးထားတယ် rating 4.9 ရှိတယ်ဖုန်းနံပါတ်လည်းတင်ထားတယ်နော်မာကြီးအဖွဲ့ရဲ့တိုက်ပွဲသတင်းထုတ်ပြန်ချက်တွေအခု live လွှင့်နေတာတွေနော်မာကြီးအဲဒီလိုပဲအဲမကြီးဒါတိုက်ပွဲရဲ့တက်ရဲ့လှုပ်ဆောင်ချက်တွေကျွန်တော်ပြောရမယ် Justice ဆိုကြသည်ကိုဇွဲအကောင့်မဟုတ်တဲ့အတွက်ကြောင့်မို့ကိုဇွဲရဲ့ personality ပုံနေဆိုတာတိတ်မတင်ပါဘူးအလုတ်ကိစ္စပဲတင်တာလွယ်ဒရောင်းစားလို့လဲတောင်းစားနေတဲ့အဖွဲလည်းမဟုတ်ဘူးအဲတောင်းစားနေတဲ့အမေလိုးလဲမင်းတော်ပုံမှန်မှမတင်တာဆက်ဒီဘက်တိုက်ပွဲတွေမတင်တာလေတိုက်ပွဲတွေတင်မတင်လဲတခြားဟာတွေတင်လေတင်ပါလေဆရာဟမ်อืม
Ari ma, ti, tu lah. No, dah asyik pe asyik kan ni macam asyik soja pilih. G O G S ko le G P D L G Y dah le, macam tu lah. Personally dia macam tu, tu lah. Tak kau bayang kau mah mahu dah, dah low low kau ni, yang mungkin. Macam, no, ti, alau ni macam tu ni berarti lah. Macam pe asyik mah, light down mah, cahaya, kuna ya, alu. Lengkang ya, bima jenuh, tanggung jawab bima jenuh. Di mana dia dah gape se, di mana pe itu, jadi soja atau palu bezalu ini hari. Air lengkang ada kau no, minu pasan tu do lu ni, min pakong lu. Tama aja pun lu ni, min jema aku biar zalu kah. Di mana dia, di mana lainnya ada cara kuah. Di mana pe itu, jadi soja di dehnya dehna, di mana dia pe itu, di mana pe itu, di mana dia. Pertu apa le follow boost lo kaji follow 26k lo, jono aku piala ibu solo je, agak awat dia di follow lah yo. Lagu orang ni lo type web je dah cina so dua cobi lo kan ada, me lo, no, oh, oh belum piala le, belum tahu me ni mau piala zat lo kai, me piala lo cuci ni zat, la kan me jual ni pada mada, me hau sian ni ada tempio, mah lo mah kan me ni terasa sorry ber, sedo cer, macam, macam. Maji, di mana dia ada? Baru le, suai, suai tu sifat aji medogon. Jangan malu maji tahu. Maji musician band, band musician band. Maji, mengapa ni masa ini jangan bawa dia baru. Jangan aku awat tenar. Erau luri ada live beri he, one boy two gay banyak boost lo utara. Maji dah tu. Maji, alu pon ni tenar, dola. Alu, alu, alu pon ni tenar. Share bija bapa, share ini le, kau bawa kain jaja. No, miao bija, dalih utang utolan ini mah dalih orang utang memang terasa orang ulah bija. Maji, maji, cina ya pung ni deh, nado lah. Cina ya tegu ye pung ni, nado lah. Maji mewah jaga bapanya, terang zalu san san ni ye, nado lah. Maji saya mau lachu, maji cina tu jadi sujana masa ini ayat deh. Dah ho je nua pung ni upian deh, maji. Cila yang tiada deh, biar alau tu matau ne. Wanpo seven ke, nado lah. Tuat light dia ro, maji, ah miai be. Maji jadi sujana pilih wengah zalu awa. Jadi sujana pilih sih, alau sekarang, alau cawan ni, beruah piao bulu deh, alau tu matau ne biar deh lah. Maji atu. Atu, mana? Maji bahari leh, maji luar menda hari leh share atu, lain jalan leh, maji, no, maji bahari leh. Cino, cino ye, mana tergoye pung ni? Maji tida tergoye. Cino ye Facebook account mana ni? Tida tergoye, outdoor zari. Maji light ye na. Eh, agak pay atu di maji dah. Jadi soja pay atu, no? Mac, jadi soja pay atu, cik, no? Atu, nama, no? Apa tu mac? Asy, mac atu. Nah, itu atu macam jadi soja pilih musician advance tu video mac, mac, pahala. Pilih atu macam jadi salon adiri na jeda le, macam jadi dia orang ni jila sekarang pada hal yang mampau dulu lah, sekarang pada hal yang mampau, macam jadi mao, di mana orang boleh duke lihat ni ke, macam yang kau macam komputer macam luah pahari, loge pilih biaya hari, show share hal yang macam jadi dua pun ada dulu lah, ajaan ni pun ada, betul lah, di kau lalu show ni lah. Maji dah asin no, apa tu mah asin no, wenai bi, nai lagi biar dia kuat benda lagi, kemarau MI, nai lagi, ah, lain cara. Mana cara? Malik, si bro pun. Oh, si bro pun bicara, ah, si bro pun bicara, maju lah, sekarang pada apa ada lah? Eh, biasa no. No, biasa, mana? Di hari itu sekarang pada lagi, biasa dia jawab lagi, no, no, biasa dua lagi, aduh, lain lagi ni, cuma dia tahu, maji, J G S G P D A G. Tu belum ada tulu mea. We want demokrasi lo jeharan. Political organisation lo jeharan. Music band ni baru liye me jeharu, no? Adi, lukan, lulein sahre kau. Biar tu lulu cuci nazar, lulein sahre kau. Mee pesan tu tu lulu ni lulu si lulu si. Mee ni mau biar tu zalu kain lai. Mee mau le biar tu zalu kain lai. Mee le pakong lulu lai. Luma dah le. Elo, cina bawa ma ada cara ya. Di kisah itu si ni ada. Tiada tham jauh tiada. Elo, alau tu mau tahu ni biar. Share bija ba, share bija ba, share bija. Jangan kerugian ini baik share. Jangan apa, tang tang semua share. Jangan ya account, jangan ya personally account. Kuzuai sura personally account ni di kau ah, tercakap malu itu ses like cede. Jangan share macam tu ni yang kan, Allah sok dong bijau ni yang kan cak kan like share. Tapi macam, pilih pada lalu bijau share ala sura jangan bila macam, yang jiwit hele luar le pido lulu pide, lalu kuwa jero. Tolan itu, cipta sini terlebih dua jam mudah. Tolan itu macam ni, tika ini naik tu ama solo, jenuh apa siapa lah pihara. Erat tolan itu macam ni, lima kan orang, wine biru ama,
share bi ja ba na khu shi de ma atu a 19 kg shi he di ya beauty so yo head and beauty so yo ma naw the pe atu ek kaung be ek kaung be ha a the de de ma che a the de ma 19 kg na de la boost lou da ek kaung ma ji head and beauty de ek kaung a lo lo ha de no head and beauty de ma da no atu atu ma atu atu ma atu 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 ma ไลน์อ่ะแล้วจ้ะมาจิเปตุเปตุเปตุဆိုမှာဝင်ကြည့်လိုက်ဘာမှမရှိဘူးနောက်တစ်ခုကကျွန်တော်ပြောတာเปตุကကျွန်တော်ကไลฟ်ပဲလွှင့်နေဗီဒီယိုဖိုင်နေတိတ်မတင်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့နေရာကไลน์မကောင်းတဲ့အတွက်ကြောင့်မို့ไลฟ์ပဲလွှင့်နေไลน์လွှင့်လဲไลน์อ่ะแล้วမကောင်းဗျာเออနောက်ထပ်เปตุတစ်ခုပြမှာမာจิเปตุเนาะမာจิဗီဒီယိုဖိုင်နေကိုပြင်ပြင်တင်တာတို့လား ကျက်စစ်ဆိုကြကဘယ်တော့မှဗီဒီယိုဖိုင်တွေကိုပြန်ပြန်မတင်ဘူးเนาะไลฟ์ပဲလွှင့်နေဘာဖြစ်လို့လဲဆိုတော့ไลฟ์ဗီဒီယိုဖိုင်တင်ရတာကျွန်တော်တို့မှာအင်တာနက်အခက်အခဲဖြစ်လို့ဗီဒီယိုဖိုင်တင်လို့တိတ်မကောင်းလို့เนาะအားကြောင့်ไลฟ์ပဲထင်ပါကြဗီဒီယိုဖိုင်တွေပြန်တင်တာတို့လားเนาะဟုတ်တော့ပေးအစ်စ်ဆိုရင်ကျွန်တော်ပြမယ်ပေးအစ်စ်ဆိုရင်ဒီမှာเนาะရှင်ပြမယ်ဒါအစ်စ်ဒါ